โอเคว่าที่นี่มาแล้วจะอะไรพี่น้องที่ชาแดงถึงนกกว่าชาแดงถึงนกกว่าเราใกล้ไปบ่เนาะที่ยังไม่รู้แต่ขายมาชาแดงถึงนกกว่าตัวอะไรอุตส่าห์เลี้ยงจะอะไรพี่น้องมาตอนนี้ติดมีบ้านเลยฮัลโหลบล็อกเลยเลยบล็อกเลยเลยฮัลโหลบ่เนาะไอ้ตัวนี้มันไม่รู้แต่ผมยังไงนี่ไอ้อะไรเดี๋ยวซึ่งทำไมนี่มาวิดีโอนี้เนี่ยติดมีไปซะบ่เนาะทีนี้โอเคအဲဒါချားတဲ့ဒင်းလို့နော်ဟုတ်ကဲ့ချားတဲ့ဆိုတာကားကိုပြတာပါဟုတ်ဒင်းလို့ဆိုတာတော့ဒါမှတ်ပုံတင်တာပေါ့နော်ဟုတ်ကဲ့ register ဟုတ်အခုကျွန်တော်နာမည်နဲ့ကားဘယ်ကားဘယ်ကားရှိတယ်အဲနော်လေမျိုးစာအစီနေလဲကားဖရန်စီရှိလဲပေါ့နော်ဆားလဲဆိုယူချားတယ်ကျွန်တော်ပိုင်ဆိုင်ထားတဲ့ကားတွေကိုကျွန်တော်စာတော့ဖြစ်ပြတာနော်ကိုပိုင်ဆိုင်ထားတဲ့ကားကိုအဲဒါမှတ်ပုံနေပြတာပါပြတ်ပြတ်နေတာကိုယ့်ရဲ့အုံနာဖို့အမီပေါက်ဖောက်ပြီးတယ်ပြောချင်တာပေါ့နော်အဲ့လိုမျိုးအတိအဝဲအဟောင်းဝဲဩဟိုအောင်မှာအဲ့ဟိုခဏလေးပြောရစောပြီးတော့အာမတာ1층1층근데제가2층으로올라와버렸네요여러분돌아버리겠습니다그냥자အဲ့တော့ဒီလိုရှိသားမဆိုတော့အများကြီးပြောတော့နော်အဲ့လေးကိုကျွန်တော်အစင်စင်လေးပေါ့ကျွန်တော်တို့အာနော်ဘူးတော့ရအောင်ရလို့ညာအလုံးငါတပေးပါမယ်ခင်ဗျာကဲအဲ့တော့ခဏလေးကျွန်တော်ဘလိုကားလေးနဲ့ဘလိုသားလေးနဲ့တွေ့မလဲဆိုတာကိုစောင့်ကြည့်ပေးကြပါဟုတ်ကျွန်တော်တို့အောင်ရနော်အမီပေါက်လဲဖောက်ပေးပါတယ်အမီကိုပေါက်အောင်လို့ဖောက်ပေးပါတယ်နော်နော်အခုနံပါတ်အမီတွေပေါက်သွားအောင်လို့ထုတ်ချင်းပေါက်သွားအောင်လို့ဖောက်တာဖောက်ပေးပါတယ်အဲ့တော့ကျွန်တော်တို့ဒီမှာလည်းကားရဲကမှာဟာယူရှေ့ပြီးတော့ဖုန်းတော့ရမြည်တယ်ကဲအဲ့တော့ဘယ်လိုဟဲ့ရှေ့ရောဘယ်ကောတမျိုးကြီးချစ်ဟုတ်ကဲ့နော်ဒီမှာကြာကြံဒါကြတော့အဲချားတဲ့ဒုနုကွာအဲ့တော့နော်ချားတဲ့ဒုနုကွာအဲကျွန်တော်တို့အနည်းဆုံးဒီနေရာလာလိုက်တယ်ခင်ဗျအဲ့တော့ကျွန်တော်တို့ကလိုင်းမှာရှားတဲ့ခါဘယ်လိုရှားမလဲဆိုတော့ဒီမှာရေးထားနော်ချားတဲ့ဒီမှာချားတဲ့ဒုနုကွာလိုင်းမှာဘယ်လိုရှားမလဲဆိုတော့ချားတဲ့ဒုနုအဲဆော့ဆိုအဲ့လိုမျိုးရှားလို့ရတယ်ချားတဲ့ဒုနုဆော့ဆိုအဲအဲ့တော့ชาแดงกุนอดิกาတော့အထက်ကစောက်ဆိုပဲလာလာမောစောက်မှုဆိုပဲလာလာစောက်မှုဆိုတော့မလာနိုင်ပါဘူးအင်းเนาะအဲ့တော့ဒီဘယ်လိုဖြစ်ဖြစ်အဓိကဒီชาแดงกุนတော့ကရေးကြည့်တယ်เนาะမော်တော်ယင်းမပုံတင်ခြင်းမြန်မာလိုကြတော့မော်တော်ယင်းမပုံတင်ခြင်းชาแดงดุนนกเนาะဟုတ်เนาะดุนนกလူတော်ဖက်ကောนกดุนนกชาแดงดุนนกเนาะအဲ့လိုရှိရเนาะအဲ့တော့ကျွန်တော်ချက်ကြည့်ကြည့်အောင်ဟုတ်ကဲ့ခဏနေကြပြန်ယူတော့ဟိုတွေ့မယ်ခင်ဗျာဟုတ်ကဲ့ပါအဲ့တော့ဟိုပါစီစီမဲဒီမှာလဲဒီဟယ်လိုခါလေးကြတယ်ဗျာအဲ့တော့ဒီမှာအထဲကိုလည်းလိုက်ပြမယ်ကျွန်တော်ကဟိုအမီလွယ်ပေးမယ်အကူမလာသေးလို့အရင်ကအုံလာမလာသေးလို့အဲဒီဒီနော်နိုင်တော့တယ်အများကြီးပဲရှိရင်ဟဲ့လားတူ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 ပါပဲမှန်ပြီကြည့်ဟမ်ပေါ်ပြဆိုင်ကိုချိုးရင်းရရှိစမ်းပြည်နေချိုးစုပန်းကကျူတူမျိုးလေးရတော့အဆောင်ချမ်းသူအဆောက်ဆုံးနော်ချမ်းရင်ကိုဆောက်ဆုံးလေးတူလို့ဒါနော်ကဲဒါလေးကိုဘုသူတလေးအင်းနဲ့တို့တို့ဖျက်ပြပေးမယ်နော်အရာတူမျိုးဂျူဟွန်ချာရုံချာခွာရံပေါက်ကီတိထားရင်ကိုတက်အကျိုးဖြစ်ထုံးစေမယ်မော်တော်ကားနဲ့ဆိုင်ပတ်သက်တဲ့စီမီဥပဒေနော်ဘူးပုံမျိုးကြီးတဲ့ပို့ချလို့ခေါ်တယ်ဟာဟုတ်သောချက်ပေါ်လာ။အဲ။ကဲ။အော်၊ဒါလည်းပတ်သက်ပြီးတော့အသေးစိတ်ပြောပြရမယ်ထင်ပါတယ်။ဟုတ်။ဖေးသိန်းအဘောမမောင်ရှင်ဗလာမောင်လေ။တိတ်တထောင်။တနေ့ထောင်ချလာခင်လေ။ခြေတော်ဆန်းဆိုယူခွင့်ရပြီမိချင်းဆုံးမိချင်းဆုံးရှိ။အိုးရှိဘူးကောင်မိနပ်ရှိရမှာတော့ဒါလည်းအေးကြည့်နေပြန်တယ်။ဟုတ်မင်းတို့ကဲရောဘာလဲတော့အဲကဲဒီမှာဖာဆောင်ရှိချာတန်ဒုနုဆော့ဆိုနော်အဲဖာဆောင်ရှိချာတန်ဒုနုဆော့ဆိုဒုနုဒုနုအဲ့တော့ခုနသူပြောတဲ့စကားတွေအားကြတော့ဟိုအခုအထက်မှာအတန်ကျင်းပြောလို့မရတော့အပြင်ထပ်ပြီးလာရတာပေါ့နော်အဲ့တော့ကျွန်တော်တို့
โอ้ตัวเฉ็ด3เจ็ดกูเปียว่า3เจ็ด3เจ็ด3เจ็ดปอนเนาะอืม3เจ็ดเปียวได้เออลูโดชินเปียวมั้ยลูโดชินเปียวมั้ยตัวฉันไม่น่าละป่ะจะรู้ออกมั้ยโอ้ยอยู่รอมาไม่ฉีกันนะหละเออแล้วตัวเดี๋ยวเลยไปจิบาชูกุ้งไปจิรอเนาะอืมเออตัวบริเวณเลยสรแล้วดีเนาะอะไรกูนำแม่เน่ปอนเนาะกูอมีปอกกูนำแม่เน่ก้าไม่เวเบซีโลရှင်เออเซตินออกปอนเนาะเออแล้วกูนำแม่เวจนาเวจนาว่าเลยสรแล้วกูเนี่ยเนาะอมีปอกเนี่ยก้าเวบูแล้วเฉกก็จ้ะအမကန်ထည့်ပြီးတော့ကာမောင်းဖို့ထားကြနော်ကိုယ့်ရဲ့အမီပေါက်ကိုယ့်ရဲ့အမီပေါက်နဲ့ကားဝယ်ဖို့အုံနာပုံမှာကိုယ့်နာမည်အောင်မြင့်ဆိုအောင်မြင့်မြက်မှာတိန်းဆောင်သူတိန်းဆောင်မှာအဲကြော်တိန်းဆိုကြော်တိန်းအဲစသဖြင့်နော်အဲဘယ်သူနာမည်လျှောက်ခေါ်တာပဲအဲအဲ့လိုဟိုမှာဖြစ်ရမယ်နော်နာမည်နာမည်ဖြစ်ရမယ်လို့ရှိရင်အမကန်ထည့်ပြီးတော့မှမောင်းရမယ်နော်အမကန်ထည့်ပြီးတော့မောင်းမဖြစ်မနေအနည်းဆုံးအမကန်အဲ့တော့နှစ်ခုရှိပါတယ်ကျွန်တော်အဲ့ဒါလည်းအာမခံနဲ့ပတ်သက်ပြပြမယ်ဆိုရင်တော့အားလုံးဘူးတို့ရမယ်ထင်ပါတယ်နော်ကားပိုင်ရှင်တွေအကုန်ကားအုံလာတွေအကုန်လုံးအဲ့တော့အရင်ဆုံးဒီဂျုံကပုံစာရှိပါတယ်ခင်ဗျခြာသုံးခြာဂျုံကပုံဂျုံကပုံစာကျွန်တော်အမြဲတမ်းပြောပြောနေတဲ့ walk jari နော်အဲ3,000တန်းအဲကျွန်တော်တို့ပေါ့အထွေထွေအာမခံပေါ့နော်ဂျုံကဆိုတော့အထွေထွေအထွေထွေအာမခံပြတာဖြစ်ပါတယ်တော့ကျွန်တော်ဂျုံကဆိုတော့ဟိုကလည်းပါတာလည်းပါတယ်ဆိုတော့ခါဆိုဈေးကများတာပေါ့နော်ရောကြီးရတယ်များတယ်အဲ့လိုမျိုးပဲအနေဆုံးထဲ့မယ်အနေဆုံးအနေဆုံးအဲ့ဒါဆိုတော့ကျွန်တော်က checking bomb ဆိုတာရှိပါ checking bomb checking ဆိုတာတောင်းဝင်ယူခြင်းဟုတ်ဖြစ်မိတဲ့ကားကိုမောင်းတော့မယ်ကိုကလမ်းမပေါ်ထွက်တော့မယ်ဆိုလို့ရှိရင်နော်လမ်းမပေါ်ထွက်တော့မယ်ဆိုလို့ရှိရင်အနည်းဆုံးတော့ဒီ bomb လေးတော့ထည့်ပြီးတော့သွားရမယ်သူကဈေးလေးတော်တော်လေးနဲ့နည်းပါတယ်နော်ကိုကအသက်က30 28နှစ်အထက်လည်းဖြစ်တယ်အဲ28နှစ်အထက်လည်းဖြစ်တယ်ပြီးလို့ရှိရင်ကိုကအဲကားမောင်း license ရထားတာလည်းကြာပြီဆိုရင်တော့ဈေးသက်တာပါတယ်နော်ကျွန်တော်3လောက်ထည့်ရင်အဲအဲ့ဒီပေါ့နော်အနေဆုံး checking ပုံအောင်ထည့်မယ်ဆိုလို့ရှိရင်ကျွန်တော်က3,800နော်အဲ3,800 3,800အဲ3,800အဲ3,800ထည့်လိုက်တယ်အားလေးတစ်ခုနော်အားတစ်ခက်အဲ့တော့ဒီနောက်တစ်ချက်ကဘာလဲဆိုတော့ဟိုဒီကားလည်းကို့အမီလည်းဖြစ်တယ်ပေါ့နော်ကားလည်းကို့အမီအဲကားလည်းကို့ပဲလိုက်တယ်အာမကန်ထည့်ထားတယ်ဒါပေမဲ့အခုလိုမျိုးကျွန်တော်တို့ဒီပေါ့နော်အဲဒီဟိုပြောပြောနေတယ်เนาะအဲဒီမှာကြည့်เนาะချာရင်ထုံတို့ချာရင်ထုံတို့လုံမထားဘူးဆိုလို့ရှိရင်လဲတွားနေတော့5သိန်းဒံရိုက်နိုင်တယ်5သိန်းထင်ရတယ်5သိန်း5သိန်း5သိန်းအဲ့တော့10သိန်းသိန်းတရာ5သိန်းเนาะအဲ့တော့10သိန်းကကျတော့ကို့အမီပေါက်မဟုတ်ဖဲနဲ့နောက်တစ်ချက်က license မရှိဘဲနဲ့ကားဝယ်တာတို့အဲ့တော့ကျွန်တော်ကအကြောက်လို့မလုပ်ရဘူးမနေ့ကလည်းဆိုရင်နော်အဲ့ဒါကျွန်တော်ကားလည်းမရောင်းဘူးလိုင်စင်မရှိဘဲကားလည်းမရောင်းရဘူးနော်ကိုယ်လည်းအပါမခံနိုင်ဘူးလေအထူးဖြစ်ဒီသူတို့လိုင်စင်ရပွဲစားရတောင်မှဖြစ်လို့ရှိရင်ဒီသူတို့ရဲ့ပေါ့နော်လိုင်စင်တို့ဒါတကယ်လို့အကြီးမားကြီးဆိုတော့ပိတ်သိမ်းခံနေရတဲ့အနေအထားတစ်ခုဖြစ်တဲ့အကြောင်းမလို့ဒါအမြဲတမ်းမှစောက်စားကောင်းပါတယ်အဲ့တော့လိုင်စင်မရှိဘဲကားဝယ်တာတော့ကို့အမီပေါင်းမဟုတ်ပဲကားစီးတာလို့ဆိုရင်တော့10သိန်းအောက်ဒဏ်ငွေရိုက်ခံနိုင်ပါတယ်နောက်တစ်ချက်ကအစိုးဆုံးနဲ့ဒံဝင်အများဆုံးနဲ့ကြောက်ရအကောင်ကပါလို့ဆိုအာမခံထိမထားပဲနဲ့ကာမောင်းတာလုံးဝလုံးဝမလုပ်သင့်ပါဘူးလို့ပြောထားပါဗျ။အဲ့တော့သူကထောင်နဲ့အထိပါချမှတ်နိုင်ပါထောင်နဲ့အထိ။ဟောအဲကိုရီးယားဒီရဲဥပဒေနော်လက်တော်မှာအေးအေးယူခံနိုင်ပြီးတော့ထောင်နဲ့တစ်နှစ်နဲ့သိန်း100။အဲ့တော့ပတ်စံရှိရင်ထောင်နဲ့ပေးပတ်စံမရှိလို့ရှိရင်အဲဟိုဂျေးအောင်ဂျေးဝင်အဲ့လိုမျိုးနော်ဒါမို့လို့အချို့ကြောက်ပြတော့မလားထောင်တန်ဖြစ်စီငွေတန်ဖြစ်စီနှစ်ရက်စလုံးကြက်ခံနိုင်ရနေဒါကတော့ဒီဖန်စာရဲ့ပေါ့နော်တရားသူကြီးရဲ့အစွန်းချက်ပေါ်မူတည်တာပေါ့ဒါကတော့နော်အဲ့လိုလေးရှိပါတယ်အဲ့တော့လုံးဝမလုပ်သင့်ပါဘူးဒီအမကန်ဘုံကိုခိုင်ပါကိုဦးနေခါရှိကြီးခန်ကိုခိပတ်တတိမိတာအဲ့တော့အမကန်ထည့်ပြီးတော့မှသာမဖြစ်မနေထည့်ပြီးတော့မှသာကမုံကြဖို့ကျွန်တော်တနည်းနေပြီးတော့မိသားရဲ့ခံလို့ပါတယ်အောင်ကြီးကတော့နော်အဲ့တော့သူကတော့ဒီတဲမှာကျွန်တော်ဒီထောင်တန်ကိုဝေဒံကိုအဲဒီနှစ်ခုစလုံးဖြစ်တဲ့ဟာဖြစ်ပါတယ်เนาะထောင်တန်းဝေတံကိုနှစ်ခုစလုံးရိုက်တဲ့ဥစ္စာနောက်တော့ဟိုအောက်က၅သိန်းကကျွန်တော်ဒီလိုမျိုးခြာသုံးခြာတန်းထုံးတို့ခွာဒီမှာလာပြီးတော့မှတ်ပုံမတင်ဘူးကို့အမီပေါင်းနဲ့เนาะအဲကို့ ID card နဲ့မှတ်ပုံမတင်ဘူးအဲအဲ့လိုမျိုးဆိုလို့ရှိရင်ဟိုဒါထံခွေရိုက်ခံနေရနိုင်ပါတယ်ဒီလိုအကြောင်းဘုသူရအလုံးကပြောတယ်ပေါ့เนาะအစားတော့ကျွန်တော်နေပြီးပြေးဆောင်ဟိုလုံးမလို့เนาะဩဟိုအစ်တတွေပါလုံးပြီးတော့ဘောเนาะအဲလုံမယ်ပေါ့ဘာလို့ရလဲဘာလို့လုကလဲဆိုတော့အစင်စင်ပြပြမှုပဲဒါပေမဲ့အခုဗီဒီယိုကတော့လောက်နေ7မိနစ်ဖြစ်သွားပြီဆိုတော့ညညမကျွန်တော်ဝင်ပြပါနော်
ไอ้ซาเลกาတော့ကျွန်တော်ခြာသွုံးခြာထွန်းထွန်းကျွန်တော်ခေါ်တယ်ထွန်းထွန်းကျွန်တော်ဟောကားကုန်တယ်ကျွန်တော်လူတွေမှာပဲမပုံနေရှိတာမဟုတ်ဘယ်နဲ့ကားတွေမှာလည်းမပုံနေရှိတယ်ဟေးနောက်အကြောင်းပြောနေမှာတော့ကြောက်အောင်လားပေါ့အမကြီးကြီးနော်ငယ်ငယ်သားလေးပါလေအများကြီးတို့ဒီနေ့ရက်ထွက်သွားတယ်တင့်မကြောက်လောက်တာလေဒီအချက်လက်တွေပါပြည့်စုံနေဆိုလို့ရှိရင်တင့်မကြောက်တန်းရတယ်ခင်ဗျတန်းရတယ်နော်အ
ောင်းယူထားပြီးတော့ဟိုဟာဖြစ်လို့ပြန်ရောင်းဖို့နော်အဲ့ကားကျွန်တော်လေးတဲ့ကျွန်တော်တင်ပြပါမယ်ချက်ပလက်မာလီဘူး2012ပါကားအထွန်းမင်းတော်တော်လေးကိုတန်ပြီးတော့ဟိုအမကန်ကျန်တော်တော်လေးကောင်းတဲ့ကားလေးပါအဲ့တော့ဒါလေးကျွန်တော်နောက်မှကျွန်တော်ပြပြီးတော့မယ်နော်ဟုတ်ကဲ့အားလုံးကျေးဇူးများဒီမှာလေးအားလုံးဝေးစားပါတယ်ခင်ဗျ bye bye